ကျွန်တော်ကြောင့်ဒီနေ့မီးလောင်သွားပါတယ်ဟုတ်တယ်ကျွန်တော်ဒီအကြောင်းကိုကျွန်တော်ပြောချင်လို့ကျွန်တော်အခုအကြောင်းကနေရောက်ချင်းညစာမစားဘဲနဲ့ဗီဒီယိုရိုက်ပြီးတော့မှပြောပြချင်လို့ပေါ့နော်ကျွန်တော်အကြောင်းကြီးကမီးလောင်သွားပြီလို့ကျွန်တော်ထင်ခဲ့တာပေါ့နော်ဒါပေမဲ့မီးမလောင်ခဲ့ပါဘူးဒါပေမဲ့ fire alarm တော့ပြီးသွားတာကိုကျွန်တော်ကမှတ်တမ်းလေးရိုက်ထားရပေါ့နော်ကျွန်တော်ဟောခန်းထဲမှာကျွန်တော်ကစားလုပ်ပြီးတော့မှ TikTok လေးဖွင့်ပြီးဗီဒီယိုလေးရိုက်မယ်ဆိုပြီးလုပ်နေတဲ့အချိန်မှာ fire alarm ကစားပြီးတော့မှပွင့်သွားတယ်ကျွန်တော်ဒီတိုင်းပေါ့နော် false alarm လားဒါမှမဟုတ်တဲရောက်က fire drill လုပ်နေရလားလို့ထင်နေတာဒါပေမဲ့ဘယ်ဟုတ်မလဲ professor တွေကိုယ်တိုင်ထွက်လာပြီးတော့မှမီးလောင်နေပြီလားမသိဘူးတဲ့အောက်ဆင်းကြပြီးတော့ဟာအဲ့နဲ့အခု video ထဲမှာပတ်တဲ့အတိုင်းအားလုံးကျွန်တော်ဆိုအပြင်ထွက်သွားတဲ့အချိန်မှာចောင်းသားအားလုံးကအဆောက်အုံရဲ့အပြင်မှာအားလုံးစုနေကြအဆောက်အုံထဲမှာဆိုဘယ်သူမှမရှိဘူးဒါပေမဲ့မီးမတွေ့တော့မီးလောင်တဲ့fire alarm အတန်ကတော့ကြားရတယ်ဒါပေမဲ့ဘဲမှလည်းမီးမတွေ့ဘူးအဲ့နဲ့အားလုံးကကြောင်တာပေါ့နော်ကျွန်တော်လည်းကြောင်တယ်ဘာလို့ငါတနေ့တာကောင်းကောင်းမွန်မွန်ဖြတ်သန်းရမယ့်နေ့ယူဒီလိုဖြစ်တာလဲပေါ့နော်အဲ့လိုမျိုးစဉ်းစားနေတဲ့အချိန်မှာပဲ fire alarm ကြောင့်လည်းကျွန်တော်မှထူးခြားတဲ့အတွေ့အကြုံတွေတစ်ခုရခဲ့ပါတယ်လို့အဲ့ဒါဘာလဲဆိုတော့ဖုန်းကတော့ကောင်းမရဘူးဟုတ်လားမရ ဖုန်းသုံးလို့မရလားဟုတ်ကဲ့ကြောက်ဟုတ်ပါတယ်ကျွန်တော်မထင်ခဲ့ပါဘူးကျွန်တော်တက်နေတဲ့တက္ကသိုလ်မှာကျွန်တော်နဲ့အတူတူတနေ့တည်းတက်နေတဲ့မြန်မာတငယ်ချင်းတယောက်ကိုကျွန်တော်တွေ့ခဲ့ပါတယ်လို့ကျွန်တော်မြန်မာတငယ်ချင်းကိုကျွန်တော်ဆုံးလို့ကျွန်တော်အော်ရတယ်ဘာလို့ဆိုတော့ကျွန်တော်အရန်ထီးချန်တယ်ကျွန်တော်ကျောင်းကို2နှစ်တက်sorry 2လတက်တဲ့အချိန်မှာဟုတ်ပါဘူး2ပတ်တက်တဲ့အချိန်မှာဘူရီအခြားတငယ်ချင်းတွေကနိုင်ငံခြားကနေလာတာဆိုတော့အရန်ခါချာမတူတော့အရင်မရင်းနှီးဖြစ်ပေါ့နော်မြန်မာတန်ရချင်းရှင်ကောင်းပါပဲဆိုပြီးတော့မှမနေ့ကတော့မှဖက်ချောင်းတက်ပြီးဆူတောင်းလိုက်သေးတယ်အဲ့နဲ့ဒီနေ့ကဘာမှမဆိုင်တာနော်မီးဒီလောင်တဲ့အလောင်းကနေတဆင့်မြန်မာတန်ငယ်ချင်းနဲ့စုံတာလို့အရင်အော်လွန်းလို့ကျွန်တော်ဗီဒီယိုလေးရိုက်တာဖြစ်တယ်ပေါ့နော်အဲ့နဲ့လွေးတူရှင်းပြောလို့ရှိရင်ကျွန်တော်ကအတန်းဆက်တက်လိုက်ရတယ်ပေါ့နော်ကျွန်တော်အတန်းကျွန်တော်ကတနာရီကနေပြီးတော့ဟုတ်ပါဘူး2နာရီကနေပြီးတော့မှညနေ9နာရီထိတက်ရတာပါเนาะအဲ့နဲ့တငယ်ချင်းကကျွန်တော်ပြောတယ်ဟိုအဆင်ပြေရင်ကျွန်တော်တန်းပြေးချရှိနေမှာဆို तू ကတော့စောင့်ပေးမယ်ဆိုအဲ့အတန်းလဲပြီးတော့ तू နဲ့စုံနေအဲ့နဲ့ तू ကလည်းအမအမားတောင်းနဲ့ mix ပြီးစုစုပေါင်းကျွန်တော်တချောင်းလုံးမှာမြန်မာလူမျိုး3ယောက်ကိုကျွန်တော်စုံခဲ့တာလေးအမတ်တရအနေနဲ့ရိုက်ထားတာဖြစ်ပါတယ်ပေါ့နော်တကယ်ပြောဖို့ကောင်းပါတယ်တကယ်နှွေးထွေးမှုတွေဘယ်ရောက်လာမှမသိဘူးအဲ့နဲ့ကျွန်တော်ငယ်ချင်းကကျွန်တော်ကိုသူနေတဲ့နေရာလေးလိုက်ပြမယ်ပြရချင်းကျွန်တော်ကပွင့်လင်းပြောရင်ကျွန်တော်ဒီရက်ပိုင်းကျွန်တော်ကျောင်းရဲ့ vlog လေးကျွန်တော်မတင်ဖြစ်ဘူးဘာဖြစ်လို့လဲဆိုကျွန်တော်ကျောင်း accommodation ပေးတဲ့နေရာမှာမနေရသေးဘူးပေါ့နော်ကျွန်တော်အခုကျွန်တော်ထိုင်နေတဲ့နေရာဒါကျွန်တော်တဲတယ်ယာယီအဆောင်ရဲ့ထမင်းစားခန်းထဲမှာကျွန်တော်ရိုက်နေတာအဲ့တော့ကျွန်တော်က accommodation အတွက်ကျွန်တော်တိကျပြင်ဆင်တော့ကျွန်တော်တနေရာရတယ်ဒါပေမဲ့ကျွန်တော်မတိကျအောင်ဖျားသခင်ဘယ်လိုလုပ်မလဲဆိုပြီးတော့အဲ့ချိန်မှာဒီနေ့ကျွန်တော်တငယ်ချင်းကခေါ်သွားတယ်အခုကျွန်တော်ဗီဒီယိုထဲမှာပြသလိုပဲယထာနဲ့တငယ်ချင်းနဲ့သွားပြီးတော့မှတငယ်ချင်းကသူတဲတဲ့accommodation ကိုခေါ်သွားပြမယ်ဆိုတော့ကျွန်တော် contract တဘောတူထားတဲ့ manager ကျွန်တော်ကိုပြင်ထားတဲ့ဆောက်အုံတစ်ခုတည်းဖြစ်နေတယ်ပေါ့နော်အဲ့နဲ့ဟာတငယ်ချင်းကကျောင်းမှာပဲမတူတဲ့အပြင်ကိုအဆောက်အုံတဲတဲ့နေရာပါအတူတူဖြစ်နေတယ်ဆိုတော့ဒါလေးကိုကျွန်တော်ပြောပြချင်တာပေါ့နော်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီဖြစ်ပြမတိုင်ခင်ကျွန်တော်တကယ်ဆူတောင်းတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အရှိတရက်တနင်္ဂနွေနေ့မှာကျွန်တော်ကဖျားချောင်းအရန်တက်ချင်တဲ့ Leipzig မှာကျွန်တော်မြန်မာဖျားချောင်းလက်ရှာမတွေ့ဘူးဒါပေမဲ့ကျွန်တော်ဖျားသခင်ဘယ်လိုဖြစ်ကျွန်တော်ဖျားချောင်းတက်မယ်လို့လုပ်တဲ့အချိန်မှာ online မှာကျွန်တော် Leipzig English Church ဆိုတာလေးကိုကျွန်တော်တွေ့တယ်တွေ့တော့ကျွန်တော်ဖျားချောင်းကနေချိန်ပေါ့နော်မနက်10:00နာရီကနေ12:00နာရီတစ်ချိန်ပြီးတော့ည6:00နာရီတစ်ချိန်ပေါ့နော်ကျွန်တော်ညတော့မသွားတော့ဘူးမနေ့တော့ရအောင်သွားမယ်လို့တဲ့အချိန်မှာမနေ့က Sunday ကျွန်တော်အခန်းကျွန်တော် check out ထွက်ရတယ်ပေါ့ဆိုအဆောင်ကတစ်ပတ်ပဲပေးနေတာကျွန်တော်နှစ်ပတ်နေဖြစ်သွားတော့တစ်ပတ်နေတဲ့ဟာနေ check out ပြန်ထွက်ပြီးတော့မှအခု check in ပြန်လုပ်တော့ကျွန်တော်ပစ္စည်းအထုတ်ထဲနေကျွန်တော်10:00နာရီခွဲလောက်မှာကျွန်တော်ဖျားချောင်းကိုသွားဖို့အဆောင်ကနေထွက်ဖြစ်တယ်အဲ့ဒါနဲ့အဆောင်ကနေကျွန်တော်ထွက်တဲ့အချိန်ကတော်တော်နောက်ကျနေပြီဒါပေမဲ့ငါရအောင်သွားမယ်လို့မိုးကရွာလာအဲ့နဲ့ကျွန်တော်အဆောင်ပြန်လာကျွန်တော် location မှာကျေးဇူးတော်ကကျွန်တော်ရန်ကုန်ကနေကျွန်တော်လာတော့မှထီချွတ်ပါလာအဲ့ထီကိုကျွန်တော်ဟို location ပြန်ထုတ်တယ် location ကနေပြီးတော့မှကျွန်တော်ထုတ်လာတဲ့ထီနဲ့ကျွန်တော်ဆောင်းသွားတဲ့အချိန်ယထာထဲလေးဝင်ကိုအဲ့ယထာကပုံမှန်လဲပတ်တာအိမ်နေလဲကြကိုယထာမင်းနဲ့အားလုံးရက်ပြီးတော့မှသူတို့ခဏနားလာတာမသိအဲ့နဲ့ယထာမသွားတော့ကျွန်တော်ဗီဒီယိုတော့မဲ့ထားကျွန်တော်ပြတာပေါ့နော်အဲ့နော်ချေချင်းနဲ့တောင်းရင်တနိုင်သွားတယ်ဖျားချောင်းတနိုင်လည်း6တော့မဖြစ်နိုင်ဘူးပေါ့နော်အဲ့နဲ့ဟာအဲ့နဲ့ဘယ်လိုလုပ်မလဲဆိုနိုင်ဝက်လဲနေရောယထာပြန်လဲတယ်
အဲ့ဒါကျွန်တော်ဟုတ်ပြီဒါနဲ့ကျွန်တော်နိုင်ဝက်ကြတယ်ဆိုတော့အဲ့မှာ7 နာရီအောင်ထိုးသွားပြီဘာဖြစ်မိတော့သွားမယ်ဆိုတော့7 နာရီခွဲရောက်သွားတယ်ပေါ့နော်ရထားစီးပြီးတော့ဖះချောင်းရောက်တဲ့ခါကျတော့ဖះချက်ကွာပြီးသွားတယ် သွားပြီအဲ့နဲ့ငါဖះတော့မတက်တော့ဘူးလို့ဆုံးဖြတ်လိုက်မလားဆိုတဲ့အချိန်မှာစိတ်ထဲမှာလေရအောင်သွားခြင်းနဲ့အိတ်စိတ်လေးရှိနေဒါပေမဲ့မသွားဖြစ်ဖို့အတွက်ပတ်ဝန်းကျင်ကြည့်တော့မိုးရွာနေတယ်ယထာကလည်းပြက်နေတယ် sorry ယထာရက်နေတယ်ပြီးတော့ရောက်သွားပြီဖះချောင်းပြီးသွားပြီဆိုတော့မင်းလင်းချက်တွေရိုက်ချိုးသလိုလောကကြီးကကိုပေးတဲ့အချိန်ညနေအပိုင်းလေးရှိသေးတယ်အဲ့တော့မိုးတော့ချုပ်တယ်6 နာရီဒါပေမဲ့ရအောင်သွားမယ်ဆိုတဲ့စိတ်မွေးပြီးတော့မှဖះချောင်းရအောင်သွားဖြစ်ခဲ့တာပေါ့နော်အဲ့နဲ့အဲ့ရလေးတော့ဗီဒီယိုရိုက်ထားတယ်ကျွန်တော်ဗီဒီယိုလေးပြထားတာပေါ့နော်ကျွန်တော်အဲ့တော့တော်တော်မိုးချုံနေပြီကျွန်တော်ခြားချောင်းမိုးချုံရောက်တဲ့အချိန်ကျွန်တော်က9 နာရီခွဲလောက်ရအောင်စောစောသွားမယ်ဆိုတော့ဖះချောင်းထဲရောက်တော့စောနေတယ်ဒါပေမဲ့ပါစတာတယောက်ကကျွန်တော်ကြိုးဆိုတယ်ပြီးကျွန်တော်သူဆူတောင်းပေးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘယ်ရလာလဲကျွန်တော်ဘယ်နိုင်ငံမှာကျွန်တော်နေတယ်လေခဲ့လေဆိုတော့သူမေးတော့ကျွန်တော်မြန်မာနိုင်ငံကဖြစ်တဲ့အရာတွေအားလုံးပြောပြတယ်ကျွန်တော်နာမည်ကျွန်တော်မိတ်ဆက်တယ်အေးဆရာကျွန်တော်ကိုဆူတောင်းပေးတယ်လို့ကျွန်တော်မြန်မာနိုင်ငံကြီးတွေလည်းဆူတောင်းပေးခဲ့တယ်ပေါ့နော်အဲ့ဒါနဲ့သူတရားဟောတော့ဒီပါအကြောင်းဟောလဲဆိုတော့သူယောရှုမတ်စာခန်းကြီး9:10 17 12ပေါ့နော်အများကြီးဟောရတယ်အများကြီးခွန်အားကျွန်တော်စာနဲ့တော့ကျွန်တော်ရေးထားရတယ်ပေါ့နော်ပြီးတော့အေးဆရာပါစတာလယ်ရီကျွန်တော်အရင်ကျေးဇူးတင်မယ်ဘာလို့ဆိုအေးဆရာကျွန်တော်သူတယောက်ချင်းစကားပြောနေကျွန်တော်တတိခံချင်းမှာသူကကျွန်တော်ဘာပြောလဲဆိုတော့သူတဲ့ကျွန်တော်ကိုတဲ့စာအုပ်တအုပ်ဝယ်ပေးမယ်ဆိုပြီးတော့အိမ်ဖျားเจ้าမှာရောက်တဲ့စာအုပ်ဒီထဲကစာအုပ်တအုပ်ကိုကျွန်တော်လက်ဆောင်ပေးတယ်ပြီးတော့ကျွန်တော်ကိုလည်းအမှစာအုပ်ထဲမှာလည်းသူခွန်အားပေးတဲ့စာလေးရေးတယ်ကျွန်တော်ဆူတောင်းပေးတယ်အဲ့စာအုပ်ကိုသူက6 လအတွင်းဖတ်ရမယ်ဆိုကျွန်တော်ဖတ်ပြီးကျွန်တော်2 လတောင်မှကြာမယ်လို့မထင်ဘူးဘာလို့ဆိုတကယ်ခွန်အားနဲ့ပြည့်တယ်သူဟောတဲ့တရားဟောချက်မှာဆိုရင်လည်းကျွန်တော်အများကြီးပြောပြတော့ကျွန်တော်တခုပဲပြောပြချင်တာကယောရှုမတ်စာတဲ့ယောရှုအကြောင်းရေးထားတာမဟုတ်ဘူးတဲ့ဒါပေမဲ့ယောရှုအသက်တာမှာတရားတော်ကိုနည်းညံ့မပြတ်စင်ခြင်းအောင်မေလို့ဖျားသခင်ပြုတဲ့အောင်မြင်ခြင်းတွေအကြောင်းပဲရေးထားတာတဲ့ဆိုတော့ဒီမှာကြည်နေတဲ့ပရိသတ်တွေနဲ့အခုကျွန်တော်ဘဝမှာရောပြောချင်တာဒါပါပဲနှုတ်ကပတ်တော်ကိုဝါပြီးတော့မှကြည်ညက်နေအောင်ရှိနေရမယ်ဆိုတဲ့ဟာဆိုကျွန်တော်အိမ်နေကျွန်တော်ဆူတောင်းတဲ့ဖျားသခင်လောကကြီးကကျွန်တော်ကိုနင်းတာမျိုးမဖြစ်ရဘူးအေးဆရာလည်းပြောတယ်တင်ကားတဲ့လောကကြီးကိုနင်းဖို့စူးစမ်းစရာမလိုဘူးတဲ့ယေရှုကတဲ့ရှင်ပြန်ထမြောက်ပြီးတဲ့နောက်မှာဤလောကကိုသူအောင်တဲ့အတွက်ဤလောကကြီးကိုသူကခြေထောက်နဲ့သူနင်းပြီးတော့အောင်မြင်တာတဲ့ကျွန်တော်တို့ကယေရှုကိုလက်ခံယေရှုနဲ့သားတကိုယ်တည်းဖြစ်တဲ့ကြောင့်မလို့ယေရှုကဤလောကကိုနင်းချပြီးအောင်မြင်ကျွန်တော်တို့မှမအောင်မြင်စရာအကြောင်းမရှိဘူးဖခင်သခင်ကယောရှုအဖြစ်ဒီလိုမျိုးရန်သူကိုနေနင်းခဲ့တဲ့ဆိုရင်ကျွန်တော်တို့အတွက်ဖခင်သခင်ပြန်မလုပ်ပေးနိုင်စရာအကြောင်းမရှိဘူးဆိုတော့တက်တေကဒီနေ့ကြုံရတယ်ပေါ့နော် fire alarm ကလည်းမီးလောင်လာမလောင်ခဲ့ဘူးဒါပေမဲ့ဖခင်သခင်ကဒီ fire alarm အဖြစ်ကျွန်တော်မိတ်ဆွေစုံတွေ့စေတယ်ကျွန်တော်နေရမယ့်အခန်းကျွန်တော်သွားကြည့်တယ်တစ်ဆက်ဆက်လို့ဖြစ်နေတယ်အဲ့ဒါလေးတော့ဗီဒီယိုမြိုက်ခဲ့လို့ဒါပေမဲ့ကျွန်တော်မျက်စိနဲ့ကိုယ်တိုင်တွေ့တဲ့အရာလေးတော့တက်သေးခံတာပေါ့နော်အဲ့တော့ဒီမှာရှိတဲ့သူတွေအားလုံးလည်းကျွန်တော်ပြောချင်တာကအခုနကနှုတ်ကပတ်တော်လို့ပဲအခုနက Pastor Larry ခွန်အားပေးတယ်လို့ပဲတင်းကိုဖျားသခင်ကအောင်မြင်ဖို့အတွက်လောကကြီးမှာဖန်ဆင်းထားတာပါဒါကြောင့်မလို့ယေရှုအဖင်ဤလောကကိုအောင်မြင်တော်သူတွေဖြစ်ကြပါစေလို့တက်သေးခံခြင်းနဲ့ကျွန်တော်ဒီဗီဒီယိုလေးကိုနှိပ်ချုပ်ပါတယ် Thank you guys love you always bye